အန်းလို့ပြောတန်ကြားလိုက်တာနဲ့ကျွန်တော်တို့တွေအားလုံးပြင်းပြင်းပြီးမှာကတော့ဇွဲကပင်တောင်ကြီးရဲ့ဖားစီတန်ရဲ့နဲ့ကရင်လူမျိုးတွေရဲ့အပြုံးချိုချိုတွေပါပဲ။ဖအံမျိုးဟာစီပေါ်ရေးအရာထမ်းမြမကုန်တယ်မှုလမ်းကြောင်းပေါ်မှာတည်ရှိလို့စီပေါ်ရေးအခွင့်လမ်းပေါ်တဲ့ကရင်ပြည်နယ်ရဲ့မြို့တော်လေးဖြစ်ပါလေ။တစ်ဖက်မှာတော့မြန်မာနိုင်ငံလွတ်လပ်ရေးရပြီးချိန်ကနေစလို့ကရင်ပြည်နယ်ထဲမှာတနက်တန်တွေရန်ငွေတွေဝင်နေခဲ့လို့အပြစ်မဲ့တဲ့ပြည်သူတွေရဲ့အသက်ပေါင်းများစွာနဲ့အနာဂတ်မျိုးဆက်သစ်တွေရဲ့ဘဝတွေကိုစည်သေးခံခဲ့ရတဲ့ပြည်နယ်တွေကပြည်နယ်တစ်ခု2014တကောင်စီရင်စစ်တမ်းတွေအရကရင်ပြည်နယ်မှာနေထိုင်တဲ့သူဥယေဟာ1.6 တန်းနီးပါးရှိပြီးတိုင်းနယ်ပြည်နယ်အလိုက်မှာတော့ပြည်ပကိုပြောင်းရွှေ့နေထိုင်သူစီရင်တွေမှာကရင်ပြည်နယ်ဟာဒုတိယအများဆုံးဖြစ်ပါတယ်။အဲ့ဒီအထက်မှာမှဖအံမြို့ဟာပြည်ပကိုပြောင်းရွှေ့နေထိုင်သူအများဆုံးမြို့ဖြစ်ပါတယ်။ကရင်ပြည်နယ်အစိုးရရဲ့တရားဝင် website မှာတော့ဖအံမြို့အတွင်လူဦးရေ4သိန်းကျော်နေထိုင်ပြီးကရင်မော်ဗမာပအိုစားတဲ့လူမျိုးတွေအများဆုံးနေထိုင်တယ်လို့တိုင်းရင်းသားပေါင်းစုံနဲ့အခြားမျိုးနွယ်စုတွေလည်းနေထိုင်တယ်လို့ဖော်ပြထားပါတယ်။2015ရွေးကောက်ပွဲမှာဖန်အမျိုးကနေပါဝင်ရှင်ပြိုင်ခဲ့ကြတဲ့နိုင်ငံရေးပါတီ12ခုနီးပါးရှိပြီးအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီကရာဂိုင်နှုန်းအပြည့်နီးပါးအနိုင်ရရှိခဲ့ပါတယ်။ပြည်နယ်ရွေးကောက်ပွဲကော်မရှင်ရဲ့အချက်အလက်တွေအရဆိုရင်တော့2015ရွေးကောက်ပွဲမှာဖန်မဲဆန္ဒနဲ့အတွင်းမဲပေးနိုင်တဲ့သူဥယေဟာ3သိန်းကျော်ရှိပါတယ်။ဒီဝီသတင်းဌာနကရွေးကောက်ပွဲအထူးအစီအစဉ်တစ်ခုအနေနဲ့တင်ဆက်ပေးနေတဲ့2020 election ဘက်အစီအစဉ်ကနေမဲဆန္ဒရှင်ပြည်သူတွေရဲ့သဘောထားမှတ်ချက်တွေကိုစစ်တမ်းတစ်ခုကြောက်ယူခဲ့ပါတယ်ရတော့အစိုးရအနေနဲ့ကရင်ပြည်နယ်အတွင်းမှာဦးစားပေးဖြည့်ရှင်ပေးစီလိုတဲ့ကဏ္ဍ၃ခုကိုမေးမြန်းကြည့်တဲ့အခါမှာအများစုကမူရစ်စေဝါပြဿနာကိုဦးစားပေးဖြည့်ရှင်ပေးစီလိုတယ်လို့ဖြေဆိုခဲ့ကြပါတယ်အဲ့ဒီအပြင်လာမယ့်ရွေးကောက်ပွဲအပေါ်မှာလူထုကစိတ်ဝင်စားမှုရှိမရှိစစ်တမ်းကိုကြောက်ကြည့်တဲ့အခါမှာစိတ်ဝင်စားတဲ့သူက80ရာခိုင်နှုန်းကျော်လောက်ထိရှိပါတယ်2020ရွေးကောက်ပွဲဟာလွတ်လပ်ပြီးတရားမျှတတဲ့ရွေးကောက်ပွဲတစ်ခုဖြစ်ဖို့အတွက်90ရာခိုင်နှုန်းကျော်ကစောင့်ကြည့်ရမှာဖြစ်တယ်လို့ဖြေဆိုခဲ့ကြပါတယ်ဒီစစ်တမ်းတွေအပြင်ကျွန်တော်တို့ DVB Election Vet အဖွဲ့သားတွေအနေနဲ့ဖန်အမျိုးအနီးမှာရှိနေတဲ့ထီလုံရွာကတမီမျိုးနယ်စုတွေရဲ့ရွေးကောက်ပွဲအပေါ်မျှော်လင့်ချက်အကြောင်းအရာတွေကိုတွားရောက်မေးမြန်းကြည့်ခဲ့ပါတယ်ခင်ဗျာ